ဘုရားဆန္ဒဘုသောဖရာခင်ရဲ့ခြေစွော်ကိုချီးမွမ်းပါတယ်။ဒီနေ့မေလာရဲ့ပထမအုံဆုံးသောရှင်ပြန်ထမြောက်တော်မူရာဒုတိယနေ့မှာဒုက္ကဥက္ကဋ္တဆင်ဆာဆင်ကျင်ဖို့ရန်၁၁၈ခုမြောက်သောစာကံပိုင်ငယ်တမနှစ်ခုဖတ်ပါမယ်။ဂမျိုးပေါင်းတို့သာဝရဖရာကိုချီးမွမ်းကြလော။ဒုံွယ်ပေါင်းတို့အလုံးချီးမွမ်းကြလော။အเจ้าမှုကငါတို့၌ဂယုဏတော်ချီးလာ၏။ kawra pi tisarodi simye te hallelujah phya thken a chinu ro ko chi mwa ne atatta ne atet shin si kou ba de dawka ma atet shin yar de kha ma dawka ye kaung so dwon dwe ni de niya ma the ma tet shin ni ya daw gele be thama chan sa ko chi de kha ma she pu be yunjii thuro ha thuro sinye daukha khan ya sin chein ma be ချီမောင်ရဲ့အသက်ရှင်ခဲ့ကြရတဲ့အရာကိုတွေ့ရပါတယ်။ဒီနေ့ကျွန်တော်တို့ချီမောင်ချင်းအကြောင်းအရနဲ့ပတ်သက်ပြီးမှစဉ်းစားဆင်ခြင်ဖို့ဖြစ်ပါတယ်။ချီမောင်ချင်းကကျွန်တော်တို့ကိုဗ ारे ပေးနိုင်တဲ့အချက်၃ချက်နဲ့စဉ်းစားဆင်ခြင်ဖို့ဖြစ်ပါတယ်။ပထမတစ်ချက်ကတော့ချီမောင်ချင်းဟာဖခင်ခင်ရဲ့မျက်မှောက်တော်ကိုပို့ဆောင်ပေးပါတယ်။၂၂ခုမြောက်သောဇာလံပိုက်ငယ်၃မှာကိုတော်မူကဣသူရကအမျိုးသားတို့ချီမောင်ရနိုင်ချိန်ဖို့က တန်ရှင်းခြင်းရှိတော်မူဤဒီနေ့ဘုရားသခင်ရဲ့မေတ္တာရဖွဲ့ဖို့ဘုရားသခင်ရဲ့မျက်မှောက်တော်ကိုရောက်ဖို့ရာပူဆောင်ပေးနိုင်တဲ့အရာကတော့ချီးမွမ်းခြင်းပဲဖြစ်ပါလေ။လောကရဲ့ညှိုးထွားခြင်းတွေ၊ကြီးတန်းခြင်းတွေ၊စိုးရိမ်ခြင်းတွေ၊ပူပန်ခြင်းတွေကဘုရားသခင်ရဲ့မျက်မှောက်ကိုမပူပေးနိုင်ပါဘူး။ဒီနေ့ဘုရားသခင်ရဲ့မျက်မှောက်တော်မှာဘုရားသခင်ရဲ့အတူတူမေတ္တာရဖွဲ့ခဲ့ကောင်းကြီးမြတ်ကအုံဆင်းရရှိဖို့ရန် မြမောက်တော်ကိုပို့ဆောင်ပေးတဲ့အရာကတော့ခြီးမွှန်းခြင်းပဲဖြစ်ပါတယ်။ဒုတိယချက်ကတော့ခြီးမွှန်းခြင်းဟာကျွန်တော်ရဲ့အားနည်းချက်တွေကိုသိမြင်စေပြီးဘုရားသခင်ရဲ့ခြေဆုတော်တွေကိုပို့ပြီးမှခံစားစေရပါတယ်။ဒါကြောင့်ဆာကန်ချန်အောင်ကြည့်တဲ့အခါမှာဒါဝိမင်းကြီးဟာခြီးမွှန်းင်းနေတဲ့သူ့ရဲ့အသက်တာအားနည်းချက်တွေကိုသိပြီးမှဘုရားသခင်ရဲ့ကောင်းမြတ်ခြင်းတွေကိုပို့မှုပြီးမှခံစားရတဲ့အတွက်သူဆက်ဆူခဲ့တဲ့ ဆချက်ခုမြောက်တော်ဆာကန်ပိုင်ငယ်နှစ်မှာယေຊုတော်မှာတပါအချားတော်မင်္ဂလာရှိကျွန်ုပ်နိုင်မရှိပါဟုဆက်ဆိုခဲ့ရဲစွာကိုတွေ့ရပါတယ်။မှန်ပါတယ်။ချီးမွမ်းခြင်းဟာကျွန်တော်တို့ရဲ့အား내ခြင်းကျွန်တော်တို့ရဲ့မပြည့်စုံခြင်းတွေကိုတွေ့မြင်စေပြီးမှဖခင်ခင်ရဲ့ကြီးမြတ်တဲ့ဂုဏ်နာယေຊုတော်တွေကိုခံစားရစေပါတယ်။ထိုရာကဖခင်ကျွန်တော်တို့ကိုပြင်ဆင်ထားတဲ့ကောင်းကြီးများကိုမြင်တွေ့စေတဲ့ အရာလေးပဲဖြစ်ပါတယ်ဒီနေ့ငါဆိုရက်အတ္တငါဆိုရက်အတိငါဆိုရက်ပညာဒီရားတွေဟာဖရာသခင်ယုံရှားတဲ့အရာတွေဖြစ်ပါတယ်တတိယနေ့နောက်ဆုံးတစ်ချက်ကတော့ချီးမွမ်းခြင်းဟာကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေကိုပို့မဒိုးပွားစေပါတယ်တမနာဝတ္ထုခန်းကြီး76မှာတော့ဘောကုနဲ့တိဃာတို့ရဲ့အဖန်ခံရခြင်းအဖြစ်အပျက်ကိုတွေ့ရပါတယ်တမနာ76 25မှာသံကောင်းရန်ခြင်း၌ဘောကုနဲ့တိဃာတို့သည်ပထနာပြု၍ ပြတ်ကင်းကိုချီးမွမ်းတဲ့ခြင်းဆိုကြ၏မှန်ပါတယ်ဘုဂနဲ့တိကသူရဲ့ချီ youngji ချင်းကြောင့်ချီးမွမ်းနဲ့ချီးမွမ်းခြင်းကြောင့် youngji ချင်းတွေပုံမှုໄຂမြဲကြတယ်ဒါဟာကျွန်တော်တို့ထွန်တွဲနေတဲ့ပြန်ငန်းဆက်ဆက်နေတဲ့အရာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ချီးမွမ်းကြတဲ့အခါမှာကျွန်တော်တို့ရဲ့အသက်တာတွေမှာ youngji ချင်းတွေပုံမှုဒိုးပွားစေပြီးမှလောကကိုအောင်မြင်တဲ့သူတွေဖြစ်ပေါ်စေပါ မာကျန်းစာထဲမှာရှေးโบပေတို့ဟာခက်ခဲနေတဲ့အချိန်မှာချီမွှန်းရင်ပဲခွန်အားတွေယူခဲ့သူတို့ရဲ့ယုံကြည်ခြင်းတွေတိုးပွားခဲ့တယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့7ကြက်နဲ့ပထမတစ်ချက်ချီမွှန်းခြင်းဟာဘုရားသခင်ရဲ့မျက်မှောက်တော်ကိုပို့ဆောင်ပေးပါတယ်။ချီမွှန်းခြင်းဟာကျွန်တော်တို့ရဲ့အားနည်းချက်တွေကိုတွေ့မြင်စီပြီးမှဘုရားသခင်ရဲ့ကြီးကျယ်တော်တွေကိုပုံပေါ်ခံစားရစေပါတယ်။ နောက်ဆုံးတစ်ချက်ကတော့ခြီးမွှန်းခြင်းဟာကျွန်တော်တို့ရုံကြည်ခြင်းတွေကိုတိုးပွားစေပါတယ်။ဒါကြောင့်ငါးမေနေ့ရဲ့အသက်တာတွေမှာကျွန်တော်တို့ညှိတွားမိတန်းခြင်း၊စိုးရင်ပူပန်ခြင်းတွေအသက်ရှင်နေမဲ့ဆာဘုရားသခင်ကိုရှိတဲ့ခြီးမွှန်းခြင်းနဲ့အသက်ရှင်ပြီးမှဘုရားသခင်အုံဆင်းပေးတော်မူသောကောင်းချီးများကိုရရှိခဲ့ပျော်ရွှင်ဝမ်းမြောက်စွာအသက်ရှင်တန်နိုင်ပူရန်နောက်ဘတ်တော်အားဖြင့်ဝင်ငါတိုက်တွန်းခဲ့ပါတယ်။ရောက်စီတိုင်ပေါ်ဘုရားသခင်ကောင်းချီးပေးပါစေ။